အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဆရာပိုင်2D 3D channel မှာပြန်လည်ပြီးကြိုဆိုလိုက်ပါတယ်အဲကျွန်တော်ဒီနေ့မှာတော့ကျွန်တော်ရဲ့ channel ရဲ့ပိတ်သက်တွေကိုကျွန်တော်ဘာအကြောင်းလဲလောက်မျှော်ပြရလဲဆိုတော့အဲကျွန်တော်ဒီထိပ်မှာပြထားသလိုအဲကျွန်တော်တသက်စာ 2D အထူးမွေးကနန်းယူနီလို့လည်းခေါ်လိုက်ရတယ်ဒါမှမဟုတ်ကျွန်တော်တို့ဒီအဲကိုပိုင်ကနန်းပေါ့နော်မွေးကနန်းထိုးနီဥမာကျွန်တော်တို့ဒီနေ့ဥမာဘာထွက်လဲ3ညနှစ်ထွက်တယ်နောက်ရကျွန်တော်တို့ဘာအတွက်မွေးကနန်းကျွန်တော်တို့ကိုယ်တိုင်ဘာထိုးပြရမလဲဆိုတာကိုကျွန်တော်ဒီဗီဒီယိုလေးမှာအားလုံးရှင်းပြပေးမှာဇာတ်လေးလည်းကျွန်တော်လုတ်ထားပေးတယ်အဲဒီဇာတ်လေးနဲ့တူအားလုံးရှင်းပြမှာဖြစ်ပါတယ်အဲ့တော့မိတ်ဆွေတို့ဒီဗီဒီယိုလေးကြည့်ပြီးတော့ကျွန်တော်ဒီဗီဒီယိုလေးလက်မတရားချက်မနေရသေးလက်မတရားချက်နေမယ်ပြီးလို့ရှိရင် subscribe လေး channel လေးကိုတရားချက်နေထားပေးပါနော်ဒါဆိုရင်ကျွန်တော်တို့ဗီဒီယိုလေးကိုဆက်ပြီးတော့ကြည့်သွားလိုက်အောင်ကဲဆိုတော့ကျွန်တော်ဗီဒီယိုလေးနဲ့ပြန်လေးကြိုဆိုပါရနော်ကဲမိတ်ဆွေတို့ကျွန်တော်ဒီဗီဒီယိုလေးကြည့်ရတဲ့ကျွန်တော်ထင်တယ်ကျွန်တော်ဒီဗီဒီယိုလေးကကျွန်တော်ဆဲမှာစလုံးလေးကျွန်တော်ဇာတ်လေးဒီဇာတ်လေးအနေနဲ့သိရင်လေးပဲအဲ့တော့ဇာတ်လေးကျွန်တော်တို့တည်တည်လေးနဲ့မကြည့်ချင်ဘူးကျွန်တော်စလုံးလေးရှင်းအောင်ကြည့်ချင်တယ်ဆိုလို့ရှိရင်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်ပြပါမယ်ကဲမိတ်ဆွေတို့ကြည့်နေတဲ့ဒီဗီဒီယိုလေးကကျွန်တော်ဒီ6000ရှိလိမ့်မယ်ကျွန်တော်တို့အာဒီဘက်ဘယ်ညာတောက်အဲ့တော့ကျွန်တော်ညာဘက်ကကျွန်တော်တို့ဖုံးရညာဘက်တောက်ကျွန်တော်တို့အောက်တောက်လေးမှာကျွန်တော်တို့ဗီဒီယိုတစ်ချက်ထားလိုက်ထားလို့ရှိရင်ကျွန်တော်ဒီဘက်တောက်တန်းလေးမှာဟိုဖုံးလှဲတဲ့ဟာလေးပေါ်လာလိမ့်မယ်အဲ့တော့အဲ့ဒီကဖုံးလှဲတဲ့ဟာလေးမိစတစ်ချက်နေလိုက်လို့ရှိရင်ဖုံးကဒီဘြောင်းမြန်ပေါ်တော့ကျွန်တော်တက်ကြည့်လို့ရှိရင်ဘြောင်းမြန်စခွင်ဘြောင်းမြန်ပေါ်လာလိမ့်မယ်အဲ့ဒါဆိုကျွန်တော်ဖုံးကဒီလိုတက်တဲမဟုတ်တော့ဘဲနဲ့ကျွန်တော် gain shot လို့မျိုးကျွန်တော်စခွင်အပြားလိုက်ကျွန်တော်ပေါ်လာလိမ့်မယ်အဲ့ဆိုရင်ကျွန်တော်ဒီဗီဒီယိုကိုမိစတို့ကအဲ့ဒီအပြားလိုက်ကနေပြီးတော့ကျွန်တော်ဒီစကနန်းတွေကိုတည်တည်ဆာဆာရှင်းရှင်းလေးတွေ့ရလိမ့်မယ်နော်အဲ့ဆိုကျွန်တော်ဗီဒီယိုလေးကိုဆက်ပြီးတော့သွားဒါဆိုလို့ရှိရင်ကျွန်တော်ဒီမှာကကျွန်တော်တသက်စာအထူးမွေးကနန်းထုတ်ယူနေကျွန်တော်ခေါင်းစဉ်တက်ထားတယ်အဲ့တော့ကျွန်တော်ဒီမှာအခုပြပေးမှာကကျွန်တော်ဘယ်လိုလဲဆိုတော့ကျွန်တော်ဒီ3ရက်အတွင်းပေါ့နော်3ရက်အတွင်းထွက်ပေးမယ်မွေးကနန်းတွေကိုကျွန်တော်ဒီဗီဒီယိုလေးမှာထုတ်ယူပြမှာဖြစ်တယ်ပြီးလို့ရှိရင်နေ့စဉ်အပတ်ပေါ့နော်နေ့စဉ်အပတ်စဉ်တသက်စာမွေးကနန်းတွေကိုလည်းထုတ်လို့ရတယ်ဒီကဇေယျနဲ့ပေါ့နော်အဲ့တော့ကျွန်တော်ဇေယျနဲ့အတူတူပြပေးမှာမွေးကနန်းထုတ်တာကိုလည်းကျွန်တော်ဒီဇေယျကိုကင်ထုတ်ပြီးတော့ကျွန်တော်အားလုံးအရှင်းပြပေးသွားမယ်ဒီဇေယျကတော့ကျွန်တော်ဒီနှလုံးပေါင်းချင်းထိတ်ဆီးချပြီးတော့ကျွန်တော်နောက်ပိတ်ကနန်းထက်ဓပွင့်ကြီးတဲ့ကနန်းကိုရေးဆွဲထားတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီရေးဆွဲထားကလည်းအုပ်စု5စုပါတယ်တစု2စု3စု4စု5စုပေါ့နော်5စုပါပါတယ်အဲ့သူ့မှာပါတယ်ကနန်းအတိုင်းပဲအုပ်စုလိုက်ကိုထိုးပေးရမှာဒါဆိုရင်ကျွန်တော်တို့ဒီဇာကွက်တိုင်ကိုအရင်ဆုံးရှင်းပြပေးမယ်အဲ့တော့ကျွန်တော်ဆက်လိုက်ပြောသလိုနှလုံးပေါင်းချင်းကိုထိတ်ဆီးချတယ်ဆိုတော့ကျွန်တော်ဒီမှာဒီကနေပဲပထမဇာကိုကျွန်တော်ထိတ်မှကြည့်တာနှလုံးပေါင်းချင်းသုံးညတက်ရပေါ့နော်တက်ရတယ်အဲ့ဒီကနှလုံးပေါင်းချင်းကိုကျွန်တော်တို့ထိတ်ဆီးချတာဆိုတော့ဒီမှာ1လို့ထိတ်ဆီးချလိုက်တယ်အဲ့ဒီကထိတ်ဆီးချပြီးတော့နောက်ပိတ်ကနန်းထက်ဓပွင့်ကြီးတာဆိုတော့နောက်ပိတ်ကနန်းက1အဲ့ဒီက1ရဲ့ဓပွင့်ကြီးတာကဒီမှာ2ဆိုတော့ကျွန်တော်ဓပွင့်ကြီးတဲ့ကနန်းကိုရေးဆွဲထားတာဖြစ်ပါတယ်။ညအဲ့လိုပဲကျွန်တော်ဒီမှာအစင်လိုက်ပေါ့နော်ကျွန်တော်ဒီမှာကြီးသွားတယ်ပေါ့နော်ဥပမာကျွန်တော်ဒီဇာတ်ပထမတစ်ခွက်ကိုကျွန်တော်အားလုံးကိုရှင်းပြပေးလိုက်မယ်နော်။ကဲအဲ့တော့ကျွန်တော်ဒီဇာတ်လို့ရှင်းပါဆိုတော့ဒီဘက်လှည့်ပြီးတော့ဖုံးဆက်ခွင်းတော့နည်းနည်းလေးဆွဲလိုက်မယ်။ sorry ကျွန်တော်နည်းနည်းလေးဆွဲလိုက်မယ်။အဲ့လိုနည်းနည်းဆွဲလို့ရှိရင်တော့ကျွန်တော်ဒီမှာပို့ပြီးတော့ညင်သွားလိမ့်မယ်နော်။ကျွန်တော်ဆိုမယ်မဆိုးဘူးเนาะဒါဆိုရင်ကျွန်တော်ကြည့်မယ်เนาะဒီမှာနှလုံးပေါင်းခြင်းကိုဒီမှာရှေ့မှာတက်လုံးချ3ညတက်ပေါ်တော့မှာတက်ရတယ်သူကနောက်ပိတ်ကနားထက်ကျွန်တော်ဓပွင့်ကြီးရဆိုတက်ထက်ကြီးရဒီမှာနှစ်အဲ့ဒီလိုပဲကျွန်တော်ဒီမှာတက်ရနှစ်ရပေါ်တော့ကျွန်တော်3ထက်3ရတယ်အဲ့နောက်ပိတ်ကနားထက်တလုံးကြီးရဆိုတော့ကျွန်တော်နောက်ပွင့်ကဒီမှာနှစ်ဆိုဒီမှာ3တလုံး3ရ3ရပေါ်တော့6ဒီမှာနောက်ပိတ်ကနားထက်တလုံးကြီးရဆိုတော့3ရအထက်ကကျွန်တော်4ပေါ့เนาะအဲ့ဒီလိုပဲကျွန်တော်6ရက်4ရက်ပေါ့နော်3ည3ညရဲ့ထဲမှာနောက်ပိတ်ကနားထက်တလုံးကြီးရဆိုတော့4ထက်ကကျွန်တော်5လို့ရှိပါတယ်အဲဒီလိုပဲကျွန်တော်3ည5ရက်ပေါ့နော်5 5ထက်တလုံးကြီးရဆိုတော့6 6 6ရက်5ရက်6ရက်ပေါ့နော်ကျွန်တော်1 6ထက်တလုံးကြီးရဆိုတော့8ပြီးလို့ရှိရင်ကျွန်တော်9ရက်1ရက်ပေါ့နော်8 9ထက်တလုံးကြီးရဆိုတော့ကျွန်တော်ဒီမှာ8 8ရက်8ပေါ့နော်6 8ထက်တလုံးကြီးရဆိုတော့9အဲဒီလိုပဲကျွန်တော်ဒီမှာအစင်လိုက်ပေါ့နော်အဲ့တော့6 9ရက်6ရက်9ရက်ပေါ့နော်5 5ထက်တလုံးကြီးရ3ညအဲ့တော့ sorry 5 5 5ပေါ့နော်ပြီးတော့9ထက်တလုံးကြီးရ3ညအဲဒီလိုပဲကျွန်တော်ဒီမှာ5နဲ့1နဲ့ပေါ့နော်6ပဲတက်ထက်တလုံးကြီးဆိုတော့2အဲ့လိုပဲ6ရဲ့2ပေါင်းတော့8တက်ထက်တလုံးကြီးဆိုတော့3 8ရဲ့3ရဲ့ပေါင်းတော့1 3ထက်တလုံးကြီးဆိုတော့4 4ရဲ့1ရဲ့ပေါင်းတော့5 4ထက်တလုံးကြီးက5အဲ့လိုပဲကျွန်တော်9ရဲ့5ရဲ့ပေါင်းတော့3ညလေးရတယ်5ထက်တလုံးကြီးကဟိုဒီမှာ6အဲ့လိုပဲ6ရဲ့3ညရဲ့ပေါင်းတော့6လေးရရှိပါတယ်6ထက်တလုံးကြီးက8လေးရရှိပါတယ်ဒါဆို6ရဲ့3ရဲ့6ရဲ့9ရဲ့ပေါင်းတော့ကျွန်တော်3လေးရရှိတယ်9ထက်တလုံးကြီးကဆိုတော့ကျွန်တော်ဒီမှာ8အဲ့လိုပဲကျွန်တော်8ရဲ့3ရဲ့ပေါင်းတော့ကျွန်တော်တက်လို့ရရှိတယ်အဲ့တော့ဒီမှာနောက်ပိတ်ကနေတလုံးကြီးက8ထက်ပေါင်းတော့8ထက်ကြီးကကျွန်တော်9 9ရဲ့1ရဲ့ပေါင်းတော့3ညလေးရရှိပါတယ်အဲဒီက3ညကိုလည်းကျွန်တော်ဒီမှာ9ထက်တလုံးကြီးကဆိုတော့3ညအဲဒီက3ညထက်တလုံးကြီးကလည်းဟောဒီမှာကျွန်တော်တို့အပေါ်မှာတက်လို့ပြန်လာပါတယ်အဲ့ဒီလိုပဲနော်အဲ့ဒီတိုင်းလေးပဲကျွန်တော်ဒီမှာဇာကွက်5ကွက်2ကွက်1ကွက်3ကွက်4ကွက်5ကွက်5ကွက်လုံးကိုကျွန်တော်ဒီမှာချပြပေးထားတယ်အဲဒီက5ကွက်ကနေကျွန်တော်ကိုယ်ပိုင်မွေခဏကိုယ့်အကိုထုတ်ယူပြီးတော့ထိုးရုံပဲဒီမှာဆိုကျွန်တော်တို့ကနန်းကွက်ကကျွန်တော်တို့အကွက်50ရှိတယ်ဒီမှာဆိုရင်ကနန်းကွက်အကွက်50ရှိတယ်အဒီကနန်းအကွက်50တော့ဖြစ်သွားကျွန်တော်တထိုင်အုပ်စုတစုတစုမှာကျွန်တော်အကွက်20ရှိတယ်ကျွန်မွေးကနန်းအုပ်စုကွက်ပေါ့နော်အဲ့တော့မိတ်ဆွေတို့ကျွန်တော်ကိုပိုင်ထိုးချင်တယ်ဆိုလို့ရှိရင်ဒီကနေပြီးတော့ကျွန်တော်အကွက်20ကိုကိုပါဆိုထိုးလိုက်ရတယ်ဒါပေမဲ့အဲ့လိုမထိုးချင်ဘူးကနန်းနေပါချုပ်ချင်တယ်ဆိုလို့ရှိရင်လည်းကျွန်တော်ဒီဗီဒီယိုလေးတိုင်းလုပ်ပြီဒါဆိုကျွန်တော်ကြည့်လာဒီမှာကျွန်တော်ထွက်စင်လေးကျွန်တော်ရေးပြထားတယ်ဒီထွက်စင်ကကျွန်တော်ဘာလဲဆိုတော့အဒီထွက်စင်အောက်ကအုပ်စုကကျတော့ကျွန်တော်ဒီမှာအဲ့ဒီအရင်ဘက်ကထွက်ခဲ့တဲ့ထွက်စင်ဒီထွက်စင်ကတော့ကျွန်တော်ရှစ်ရှစ်ကိုနေရဒီအပတ်ပေါ့နော်အခုယခုအပတ်ကျွန်တော်ဒီမှာ
ရှိမနေ့ခင်းကတော့ကျွန်တော်မ3ညအောင်ထွက်ခဲ့တယ်။မနေ့လည်းခင်းကတော့မထွက်သေးဘူးဆိုတော့ကျွန်တော်တို့ဗီဒီယိုလုပ်တဲ့ချိန်ကတော့မထွက်သေးဘူးကျွန်တော်ဗီဒီယိုတင်တဲ့ချိန်ကတော့ကျွန်တော်ထွက်ကောင်းထွက်သွားနိုင်တယ်ပေါ့နော်။အဲ့တော့ကျွန်တော်တို့ဒီအပတ်ကနေပဲကျွန်တော်ပြပေးလိုက်တော့မိတ်ဆွေတို့ဒါဆိုရင်ကျွန်တော်ဘေးတိုင်းကစပြမလဲဆိုကျွန်တော်ဒီမှာ89တိုင်လေးရှိမှာ89နှစ်နဲ့ကကျွန်တော်ဒီတလင်းကနေကထွက်ခဲ့တဲ့ခရက်ဖြစ်တဲ့89အဲ့ဒီက89တိုင်လေးကျွန်တော်ဒီမှာလိုက်ရှာမယ်အဲ့ဒီက89လေးကကျွန်တော်ဘေးမှာရှိမလဲကျွန်တော်တို့အရင်ဆုံးသွားပြီးရှာရအောင်အဲ့ဒီက89လေးမစလို့ဒီထွက်ဆက်ကဏ္ဍမှာတော့ဒါထက်ထွက်တဲ့ကဏ္ဍလေးကိုယူမယ်ယူပြီးလို့ရှိရင်ကျွန်တော်ဒီထိုးနီးလေးကကျွန်တော်တစ်ချက်ပြန်ပြီးတော့ပြောပြပေးမယ်ထိုးနီးတဲ့ဘလူးလေးဆိုလို့ရှိရင်မွေးကဏ္ဍထိုးနီးရကြတော့တဲ့အရင်ဆုံးကျွန်တော်အနည်းဆက်ဆုံးနှေးတိုက်တယ်ပေါက်သီးတွေကိုကြည့်ပြီးတော့ကျွန်တော်ဒီအနည်းဆက်ဆုံးနေတိုင်းပေါက်သီးကိုကြည့်ပြီးတော့ဘယ်အတိုင်းမှာပါလဲဆိုတာအရင်ဆုံးကြည့်ရမယ်ဒီမွေဒီအုပ်စု၅စုထဲမှာဘယ်အတိုင်းမှာကျွန်တော်ဒီကဒီနေတိုင်းပေါက်သီးကပါလဲဆိုတာကြည့်ရမယ်ကြည့်ပြီးလို့ရှိရင်အဲ့ဒီအုပ်စုကနေအထက်အောက်ကျွန်တော်တို့ခုနှစ်ကွက်လောက်ကိုထိုးပြရမယ်ဒါပေမဲ့အထက်အောက်ခုနှစ်ကွက်ဆိုပေမဲ့လည်းအားစရာမလိုတဲ့ထိုးရမှာဒါပေမဲ့အထက်အောက်ထိုးခြင်းဆိုလို့ရှိရင်လည်းကျွန်တော်တို့ဒီမှာကိုပိုင်ချုပ်ပြီးတော့ထိုးလိုက်ရတယ်အဲ့တော့ကျွန်တော်ဒီဗီဒီယိုလေးမှာရှင်းပြပြမယ်ဒါဆိုကျွန်တော်အရင်ဆုံးကြည့်အောင်ဒီမှာတင်းညာနဲ့ထွက်ခဲ့တာ89ရှိတယ်ဗောနော်အဲ့ဆိုကျွန်တော်တို့89လေးကိုပဲအရင်ဆုံးရှာလိုက်ကြအောင်ဒီ9တိုင်းနေမှာကျွန်တော်တို့89ကဘယ်အုပ်စုမှာပါလဲဆိုတာကိုမိတ်ဆွေတို့ကတစ်ချက်ကြည့်လို့ရတယ်ဗောနော်အဲ့တော့ကျွန်တော်တို့ဒီတက်မှာ89လေးတစ်ချက်လိုက်ရှာလိုက်မြ89လေးကိုကျွန်တော်အရင်ရှာလိုက်ပါမယ်89လေးကိုကြတော့ကျွန်တော်ဒီမှာတွေ့ခဲ့လဲဆိုတော့ဒီမှာကျွန်တော်မှာ89တွေ့လဲမယ်ဆိုတော့နော်ဒီ3ည3တိုင်မှာကျွန်တော်89လေးမှာတွေ့ခဲ့တယ်အဲ့ဒီက89လေးရဲ့အပေါ်က9တိုင်ဆိုတော့နော်ဆိုတော့ဒီကျွန်တော်ဗီဒီယိုလေးထွက်သွားလို့ပြန်ဝင်လိုက်ပါမယ်โอเคจ้ะ89ต่ายตื้อเลยจ้ะ89ต่ายก็เลยจ้ะซ้วยไปเลยเนาะไอ้มา89ต่ายตื้อไปเนาะเราถั่วเกิดอ่ะเราดิมา89ถั่วเกิดอ่ะဖြစ်တယ်เดี๋ยวมา89ต่ายไอ้นี่ก็89ต่ายเนี่ยเราတို့อปอ9กั่วဆိုတော့เดี๋ยวอปอကြီးต่อเลยมั้ยဒီတန်းလေးထိုးပြရမှာဒီတန်းလုံးထိုးရင်ပို့ပြီးတော့ကောင်းနေတာဒီတန်းလုံးဆိုရှင်မိတ်ဆိုချင်းဒီဘောက်ကမှန်ပါဒါပေမဲ့အဲ့လိုချင်းဒီဘောက်မထိုးချင်ဘူးเราတို့ဒီอปออกပဲဒီ9กั่วလောက်ပဲထိုးချင်တယ်ဆိုလို့ရတယ်ဒါဆိုရင်ကျွန်တော်อปออกကိုကြည့်အောင်89ထဲอปอကိုကြည့်လို့ရှင်ကျွန်တော်တို့ဒီဘာကနက်အောင်ကလေးကြည့်မယ်ဗောနော်ဒီမှာကျွန်တော်ဒီမှာကြည့်မယ်ဆိုလို့ရှင်89ရဲ့ပေါက်ပြီးလို့ရှိရင်မသူက3ရက်တင်ပေါက်ပြရဆို3ရက်တင်မှာကျတော့ဘာပေါအောင်ရှစ်ကိုးထဲမှာ3ရက်တင်မှာတီးရှိပေါ့နော်အဲ့တော့ပေါက်ပြတာဒီမှာဥမာကျွန်တော်ဒီပါဆိုရင်တော့အနည်းဆုံးကျွန်တော်ဒီအတိုင်းနဲ့ဘာကနေပေါအောင်ကြည့်လိုက်မယ်ရှစ်ကိုးတဲ့အတိုင်းနဲ့မှာရှစ်ကိုးတဲ့နေ့မှာကြည့်သွားမယ်ဆိုလို့ရှိရင်1 5 3ည sorry မှာဆိုရင်ကျွန်တော်2 3ညထဲမှာကျွန်တော်2 3ညကဏ္ဍနဲ့မှာကျွန်တော်ဒီမှာ2 3ညမရှိလို့တည်လား6 8နှစ်နဲ့ကျွန်တော်6 8 2 3ညကျွန်တော်အင်္ဂါနေ့ထွက်ခဲ့တဲ့ကဏ္ဍ6 8 2 3ညဆို2 3ညဟောဒီက89အတိုင်းနဲ့မှာဟောဒီမှာ2 3ညဆိုပြီးတော့ကျွန်တော်တို့ဒီထွက်ခဲ့တယ်ဒါဆိုလို့ရှိရင်ကျွန်တော်ဒီက89ရဲ့အထက်မှာကျွန်တော်တို့ဒီထွက်ခဲ့တဲ့ကဏ္ဍလေးကမွေကဏ္ဍပေါက်မှန်ခဲ့တယ်ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်နောက်ထပ်တစ်တိုင်ထပ်ကြည့်အောင်နောက်ထပ်တစ်တိုင်ဆိုလဲကျွန်တော်ဒီမှာနောက်ထပ်တစ်တိုင်ဆိုကျွန်တော်ဒီမှာအင်္ဂါနေ့ကထွက်ခဲ့တဲ့ကျွန်တော်6 8မနက်ပိုင်း6 8ထွက်ခဲ့တဲ့ကဏ္ဍကိုကျွန်တော် 6 8အတိုင်လေးကိုလည်းကြည့်လောက်မယ်6 8ကျွန်တော်ဒီမှာရှိတဲ့တစ်ချက်ကြည့်ပါမယ်6နဲ့စားတဲ့အတိုင်ဆိုလဲကျွန်တော်ဒီ6နဲ့စားတဲ့ကျွန်တော်ဒီ5ခွက်ထဲမှာပဲကြည့်ရမှာနော်ဒီ5ခွက်ထဲမှာပဲမင်းတို့အခုကျွန်တော်ပြပါပြီအုပ်စု5ခုရှိတယ်အဲ့ဒီက5စုတွေကပဲကျွန်တော်6 8ကိုလိုက်ရှာမယ်ကျွန်တော်6 8ထွက်ခဲ့တဲ့နေ့တိုင်းခဏအောင်ရှာရမယ်ပေါ့နော်ဟောဒီမှာတွေ့ပြီဟောဒီမှာ6 8ဒီနောက်ဆုံးဒီ99အတိုင်းနဲ့မှာကျွန်တော်ဒီမှာ6 8ဆိုပြီးထွက်ခဲ့ဟောဒီမှာ6 8ပြန်လိုက်တော့6 8လေးကိုပဲကျွန်တော်တစ်ချက်ဆွဲလိုက်တော့မယ်နော်မင်းတို့6 8တွေ့ခဲ့ပြီဆိုတော့အဲ့ဒီက6 8လေးကိုပဲကျွန်တော်ဆွဲလိုက်မယ်ဒီအဓိကကကျွန်တော်ဇာတ်လေးကတော့ဒီအရမ်းမှန်တယ်ပေါ့နော်ဒါကြောင့်တော့68ဆိုပြီးကျွန်တော်ရခဲ့တယ်အဓိက68လေးကနေကျွန်တော်အပေါ်က9တိုင်ယူထိုးလဲရတယ်ဒါမှမဟုတ်အကုန်ထိုးရင်တော့ချင်းလေးပေါ်မှာနေဒါပေမဲ့ချုပ်ထိုးခြင်းအပေါ်လေးပဲယူထိုးလိုက်အဓိက68ထွက်ပြီလို့ရှိရင်ကျွန်တော်ဘာထွက်ခဲ့ရလဲကျွန်တော်ကြောက်ချက်ကြည့်အောင်68ပြီလို့ရှိရင်ကျွန်တော်ဒီမှာဒီထွက်ခဲ့တဲ့ကဏ္ဍကိုပဲကျွန်တော်ပြပေးလိုက်မယ်နော်အဲ့တော့ကျွန်တော်68ပြီလို့ရှိရင်ကျွန်တော်အပေါ်ကြည့်မယ်ဒီမှာဆိုရင်ကျွန်တော်တို့ဘာပါမလဲကျွန်တော်6ခွန်တရက်ကြုံမှာဆို6ခွန်ပါထားဆိုကျွန်တော်6ခွန်လေးပါမှာထွက်ခဲ့လာကြည့်မယ်နော်မ6 8ပြီလို့ရှိရင်ကျွန်တော်ရဲ့ဗုဒ္ဓဟူးနေ့မှာ6ခွန်ဆိုပြီးထွက်ခဲ့တယ်6 8ထဲမှာကျွန်တော်အပေါ်ကြည့်မယ် sorry မှာအပေါ်မှာကတ်ထွက်တယ်ဗျာမကြတချို့ဆိုကတ်ထွက်တယ်6 8ထဲမှာကျွန်တော်6ခွန်ဆိုဟောဒီမှာ6ရဲ့ခွန်ရဒီမှာကွက်တီတက်ထွက်တယ်တဲ့ဒါဆိုလို့ရှိရင်ကျွန်တော်6 8ထက်ကကျွန်တော်6ခွန်ဆိုပြီးတော့ကွက်တီထွက်ထားပြီးတယ်ဒါဆိုလို့ကျွန်တော်ကဏ္ဍတစ်ခွက်အောင်သွားပြန်ပြီဒါဆိုထက်ကြည့်အောင်6 8ထဲမှာကျွန်တော်3ရက်တင်မှာဘာတွေထွက်ခဲ့လဲကြည့်အောင်6 8ပြီးတော့9ခွန်အောင်သွားပြီဆိုတော့ထက်ကြည့်အောင်ဒီမှာအဲ့ဒီမှာ8 3ညရှိသေးတယ်8 3ညလေးကကျွန်တော်မြန်မာတွေ့မလဲကြည့်အောင်8 3ည6 8ရဲ့ထက်ကိုကျွန်တော်ထက်ကြည့်သွားမယ်ဒီမှာထိတ်စီးလေးရင်းဆုံးကြည့်လိုက်ပါ8 3ညရှိလားအဲဟောဒီမှာကျွန်တော်တို့8 3ညဆိုပြီးတော့ဒီမှာထွက်ခဲ့ပါတယ်ဗျနောက်ထိတ်ဆုံးမှာကျွန်တော်ဒုတိယ quality နေရာမှာ8 3ည9ခွန်အောင်မှာ8 3ညဆိုလဲရှိခဲ့ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ6 8အတိုင်းမှာဆိုလို့ရှိရင်ကျွန်တော်စလိုက်ထွက်ပေးခဲ့9ခွန်နဲ့ထွက်တယ်7တုံညာကလေထွက်ခဲ့သေးတယ်ဟုတ်တယ်နော်အဲ့ဒီတို့တွေနဲ့ကျွန်တော်တို့ကထိုးပြီးရုံမယ်ဒါတော့ဒီဟိုဘာမှမခက်ဘူးကျွန်တော်အစမှပြောသလိုကိုယ့်ရဲ့နေတိုင်းအနည်းဆက်ဆုံးနေတိုင်းဆိုတော့ကျွန်တော်ဒီမှာနေတိုင်းပဲဒါနေတိုင်းပဲ
နေတိုင်းပဲဒီမနေ့ဆိုရင်ကျွန်တော်တုံညာသုံးထုတ်ခဲ့တယ်ဒါဆိုနေ့ကဘာပနေ့ကဘာထုတ်ရမလဲဆိုရင်ကျွန်တော်ဒီမှာတုံညာသုံးလိုက်ရှာလိုက်ရှာပြီးလို့ရှိရင်ကျွန်တော်အပေါ်ကနေယူပြီးထိုးရုံပဲဒါပဲဘာမှခက်တာမဟုတ်ဘူးကျွန်တော်ဒီဇာလေးကအဓိကဟိုမိန်ပဲဒီဇာလေး၅ခွက်ကမိန်ပဲဒီနေ့တိုင်းကနေနေ့တိုင်းကနေဘယ်လိုထိုးလဲဆိုရင်နေ့တိုင်းကနေကိုကျွန်တော်နီးစက်လို့နေ့တိုင်းပေါက်တီးကိုယူမယ်အဓိကယူပြီးလို့ရှိရင်အဲ့ဒီကကနေလေးကိုကျွန်တော်ဘေအော့စု၅စုထဲမှာဘေအော့စုမှာပါလိရင်ကြည့်မယ်အဲ့ဒီကအော့စုကနေအပေါ်အောက်ကိုယူပြီးထိုးရုံပဲဒါပဲနော်ရွယ်ဆုံးပဲဒါဆိုလို့ရှိရင်ကျွန်တော်ဒီဇာလေးကကျွန်တော်ဒီရှင်းလာမရှင်းလာမသိဘူးမရှင်းဘူးဆိုလို့ရှိရင်ကျွန်တော်ဟိုဘိုင်ဘိုင်ဘိုင်တုံးလဲဆိုဘယ်မှာလာပို့ဆိုပို့မှာဒါမှမဟုတ်ကျွန်တော်ဒီဘက်ဆက်ခွင်ချော့ယူလိုက်ညကျွန်တော်ပြပြမယ်ပြပြမယ်အဲဒီကနေ့ဆိုကျွန်တော်ငါသာဆို၅ခွက်လုံးမှာအကုန်ပါလာနော်ခွက်ကိုပြန်ဆွဲလဲရတယ်ဗျနော်ဒီမှာဆို3-1ယူလိုက်3-2ယူလိုက်3-3ယူလိုက်1-1ယူလိုက်6-6ယူလိုက်အဲ့ဒီယူပြီးလို့ကျရင်ကျွန်တော်ဒီမှာနှလုံးပေါက်မယ်ရှေ့မှာချမယ်ပြီးရင်နောက်ကကနန်းရဲ့တပွင့်ကြီးတဲ့ဟာယူလိုက်အဲ့လိုမျိုးယူသွားပြီးလို့ရှိရင်ကျွန်တော်အကွက်20ပြည့်ဆိုရပြီဒါဆိုကိုယ်ပိုင်မဆွဲကျင်ဆိုရင်ဒါလေးကိုကျွန်တော်ဆက်ခွင်ချော့ဟိုလောက်ယူလိုက်ပေါ့နော်ဆယ်ဆက်ကတော့ကျွန်တော်ညင်ထားမယ်ဆက်ခွေလျှောက်ယူလိုက်ဆက်ခွေလျှောက်ယူပြီးလို့ရှိရင်ကျွန်တော်ဒီကိုဘာသာကိုဒီမှာကျွန်တော်စာအုပ်မှာပြန်ရေးထားတာဖြစ်ဖြစ်ဒါမှမဟုတ်ကျွန်တော်ဒီကိုပိုင်မဲ့ကျွန်တော်ဖုန်းဟိုဖုန်းလေးထဲမှာကျွန်တော်ကိုပိုင်မဲ့ကြည့်နေတာဖြစ်ဖြစ်ဖုန်းထဲမှာကြည့်နေတော့ကျွန်တော်စာလုံးရေးတာသိရပေါ့နော်ဒီကိုပိုင်ကြည့်နေတယ်ဆိုလည်းရတယ်အဲ့လိုထိုးပြီးဝင်ပြဘာမှမကြော်ဒီမှာနေတတ်ယူဒီမှာကြည့်ဘယ်အုပ်စုမှာပါလဲအဲ့ဒီမှာပါဆိုကျွန်တော်ဒီကနေထိုးပြီးအဓိကဒီဓာလေးပဲဒီကလေးပဲကလုံးဒီကဏ္ဍလေးကိုကျွန်တော်တို့မိတ်ဆွေတို့မမြင်အောင်ဆိုရင်ကျွန်တော်ရဲ့ဒီအခုပို့ပေါ့နော်ကျွန်တော်ပို့ဆိုတာဒီတော့ပြမယ်ဘေးမှာတင်ပေးမယ်ကျွန်တော်ဒီဗီဒီယိုတင်ပြရတယ်ကျွန်တော်ဒီကကဏ္ဍလေးကိုကျွန်တော်တင်ဒီကကဏ္ဍမှာဖြစ်သွားပြီကျွန်တော်လည်းပြောရင်ဆိုလောသားဒီကဏ္ဍမဟုတ်ဘူးကျွန်တော်အခုတင်ထားပေးခဲ့တဲ့ဗီဒီယိုကျွန်တော်ရဲ့ဒီဗီဒီယိုတင်ထားပေးတဲ့ကျွန်တော် channel ရဲ့ဒီဘေးမှာလာပြီးပြထားပေးမယ်ဒါဆိုကျွန်တော်ဘေးမှာအဲဒီကဟာလေးလာပြပေးရမို့တင်ပေးလိုက်မယ်နော်ဒီမကြည့်အဲ့ကျတော့ဒီဘက်ဖုန်းနဲ့ပဲပြလိုက်တော့မယ်နော်ဒီဘက်ဖုန်းမှာဆိုရင်ကျွန်တော်တို့အလေးနဲ့ချိန်ပြလိုက်မယ်အဲ့ကျတော့ဒီ company post ဆိုတာလေးရှိတယ်ကျွန်တော်ဒီ video တွေဝင်ကြည့်ပြီးသားလို့ရှိတယ် company post ရှိအဲ့ဒီက company post ထဲမှာကျွန်တော်ကဒီမှာဟိုတရက်လို့ပေါ့ဗျာဟိုတရက်လို့ပေါ့ကျွန်တော်ဒီမှာအဲဒီ video တင်ခဏလေးကျွန်တော်ဒီဓာတ်ပုံလေးတင်လိုက်တယ်အဲ့ဒီဓာတ်ပုံလေးမှာကျွန်တော်အစောကဒီကဇာတ်လေးကိုကျွန်တော်ကအဲ့ဒီမှာဟိုဓာတ်ပုံပုံစံမျိုးလေးနဲ့ကျွန်တော်တင်ပေးလိုက်မယ်ဒါဆိုလို့ရှိရင်မိတ်ဆွေတို့ပို့ပြီးလွယ်ကူသွားမှာထင်တယ်ပေါ့နော်အဓိကတော့ဒီဇာတ်လေးပေါ့ဒီဇာတ်လေးမှာကျွန်တော်ယူမယ်ဆိုရင်ဒီနေ့တိုင်းခဏနေရတော့မိတ်ဆွေတို့ထွက်တဲ့ခဏနေရတော့မိတ်ဆွေတို့တီးပါပါအဲ့ဒါဘာခက်ခဲလဲမို့တော့ဒီကနေ့ယူမယ်ဒီမှာနေတိုက်မယ်တိုက်ပြီးလို့ရှိရင်အဘေအိုးစုမှာပါလဲကြည့်မယ်ပြီးရင်ထိုးမယ်ဒါပဲဟုတ်ပြီနော်ဒါဆိုကျွန်တော်ဒီဗီဒီယိုလေးကဒီလောက်ပဲအရင်ရှိသွားမှာဆိုလို့ကျွန်တော်ဒီဗီဒီယိုလေးတော့လည်းဆုံးသက်ပါမယ်အဲ့တော့ဒီဗီဒီယိုလေးကြိုက်နေတယ်လို့ရှိရင်လက်မတရားတစ်ချက်နှိပ်မယ်ပြီးလို့ရှိရင်ကျွန်တော်ဒီဒီ channel လေး subscribe နှိပ်ခဲ့ပါမယ်ပြပါနဲ့ကျွန်တော်အရှိအမပြကျင်တာဆိုတာလဲကျွန်တော်ဒီဟိုပါဖြစ်လို့ပေါ့နော်ကျွန်တော်ဒီဗီဒီယိုလေးရှိသွားလို့ရှိရင်လည်းတချို့ကတော့ဗီဒီယိုအရှိအမကြည့်နေတော့ဗျတိတ်စိတ်မရှိကြအောင်လို့ကျွန်တော်ကအတူတူလေးပဲပြရတာမဟုတ်ဆိုကျွန်တော်ဒီထွက်စင်နေနေတဲ့တွေယူပြီးတော့ကျွန်တော်ကဏန်းကိုတခြားပြန်ပြီးအစနဲ့ရှာပြမှုလုပ်သေးတယ်။ဒါပေမဲ့အစနဲ့ရှာပြလို့ဆိုဗီဒီယိုကအခုတော့မှကျွန်တော်15မိနစ်လောက်စာလောက်ရှိနေပြီဆိုတော့ပိုးတော့ရှည်သွားလို့ရှိရင်ကြည့်မယ်လို့ဟိုစိတ်မရှိမှဆိုတော့ကျွန်တော်ဒီလေးတူတူလေးပဲတော့10မိနစ်စာလောက်ပဲပြောလိုက်တော့နော်။ဒါဆိုအလုံးမဲ့ပဲမှကျွန်တော်တို့နောက်နေ့မှလည်းကျွန်တော်တို့ဒီကဏန်းလေးရဲ့ဗီဒီယိုလေးကိုကျွန်တော်အလုံးအစင်သစ်ဆက်ပြီးတင်သွားပေးမယ်နော်။နောက်ဆိုကျွန်တော် 3D မွေးကွက်တွေအဲ 3D ဒီကဏန်းတွေအကုန်လုံးလည်းကျွန်တော်ဒီမှာဗီဒီယိုမှာဆက်ပြီးတင်သွားမယ်လို့အားလုံးကိုပြောချင်ပါတယ်ခင်ဗျာ။ Bye bye ပါ။